ဒီမှာမနေ့ထားစီးပွားရေးဝန်ကြီးဌာနဝန်ကြီးဦးလှခံညမနေ့ထားစီးပွားရေးဝန်ကြီးဒါရိုက်တာဦးသက်လွင်ချေတို့မှာပြောင်းဝဲကျင်းမာရေးကောင်တီနဲ့တူတာဝန်ရှိပုဂ္ဂိုလ်ခေချာထားသောဧည့်သည်တော်ကြီးများပြောင်းဝဲဖြစ်ရှိကြခဲ့များသောလက်လွယ်ကြီးရှုခြင်းနှင့်အကျိုးရှိအစီအစဉ်ဖြစ်ခဲ့ခြင်းနှင့်ခေချာထားသောဧည့်သည်တော်ကြီးများတရားထွက်ခွာဦးသက်လွင်ချေတို့မှာအခမ်းအနားကြီးအောင်ထူးချွတ်ဖြင့
မင်္ဂလာပါရှင်မြမနော်ယထာစီးပွားရေးလုပ်ငန်းစုမှာတီမူးကျင်းပသည် Great Fatherland Construction and Decoration Company Limited မှာအဓိကကူညီဦးသိမ်းအောင်နှင့်အစိုးရအဖွဲ့ဝင်ဝင်ကြီးများဌာနဆိုင်ရာအကြီးအကဲများနှင့်ဧည့်သည်တော်များတိုင်ပွဲဝင်အားကစားသမားများအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ရှင်ဒီကနေ့အခမ်းအနားကိုအောက်ပါအစီအစဉ်များအတိုင်းကျင်းပသွားမှာဖြစ်ပါရဲ့ရှင်အစီအစဉ်တည်းအခမ်းအနားဖွင့်လှစ်ကြောင်းကြေညာခြင်းအစီအစဉ်နှင့်ဂါရဝလက်ဆောင်များပေးအပ်ခြင်းအစီအစဉ်၃ဆုရရှိသူများအားဆုချီးမြှင့်ခြင်းအစီအစဉ်၄ဆုရရှိသူများအားဟန်နီကပ်ချီးမြှင့်ခြင်းအစီအစဉ်၅ညစာသုံးဆောင်ခြင်းနှင့်ပျော်ပြည့်ရေးအစီအစဉ်များဖြင့်အင်ခံခြင်းတို့ဖြစ်ပါရဲ့ရှင်အဓိကပံ့ပိုးကူညီပေးပါတော့ Great Fatherland Construction and Decoration Company Limited အားအထူးကျေးဇူးဥပဒ aya တင်ရှိပါရယ်ရှင်။ဒါဥတ္တရွင်တီအားလေးစားစွာပန်ကြားအပ်ပါရယ်ရှင်။ကာရဝလက်ဆောင်ကို ARD တိုင်းဒေသကြီးဝင်းကြီးချုပ်အတဥသိမ်းအောင်အားနေရာအရောက်ပေးအပ်ပြီးရန်ဖြစ်ပါရယ်ရှင်။24တန်းတွင်42ဦးစုစုပေါင်း82ဦးပါဝင်ရှင်တိုင်းမှကြောင်းတင်ပြအပ်ပါရရှင်ပထမဦးစွာ Handicap 9224တန်းတွင်ရရှိကြသောအထူးစုများကိုဆက်လက်ကြီးမြတ်မှာဖြစ်ပါရရှင်အတွက်စုချင်းမြင့်နိုင်ခြင်းမရှိပါကြောင်းတင်ပြအပ်ပါရရှင်။ဘာဒီအများဆုံးစုကိုတော့ Handicap 24 နဲ့တလုံးရိုက်ပြီးဦးစိုးဝင်းစံစက်လုပ်ငန်းရှင်ကရရှိပါတယ်။နဲ့6လုံးရိုက်ပြီးဥမုံမြင့်တက်လုပ်ငန်းကရရှိပါတယ်အနီဖုန်းနဲ့တပီအကွာရိုက်ပြီးဥထွန်းကြော်ကြော်လက်ထောက်ညုံမှုအစိုးရအဖွဲ့ကရရှိပါတယ်တရားစုကို Handicap 19နဲ့အတရင်ရိုက်ချက်69ချက်ရိုက်ပြီးဥုံရွှေအုတ်သေးကြောင့်ရောင်းဝယ်ရေးကရရှိပါတယ်အောင်ဆန်ဆက်လုပ်ငန်းရှင်ကရရှိပါတယ်စုယူရန်ဖိတ်ခေါ်အပ်ပါတယ်ရှင်66ချက်ရိုက်ပြီးဥကြုံမင်းတရားရင်ကရရှိပါတယ်80အတန်းတွင်ရရှိကြသောအထူးစုများကိုချီးမြှင့်ပါဖြစ်ပါတယ်ရှင်အဝေးဆုံးရိုက်ချက်စုကိုတော့ဟန်နီကပ်အိမ်နဲ့320ခိုင်ရိုက်ပြီးမောင်စရာမင်းထက်ကရရှိပါတယ်ဆိုယူအ
လာတယ်။စုယူရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဒီနေ့တလုံးရိုက်ပြီးဦးလင်းမြတ်အောင်အုတ်တဲကြောင့်ရောင်းဝယ်ရေးကရရှိပါတယ်ရရှိပါတယ်စုယူရန်ဖိတ်ခေါ်အပ်ပါတယ်ဒီအကွာရိုက်ပြီးဘုံမှုဟိမ့်ထက်အောင်ဒီလေးရစကန်ဌာနချုပ်ကရရှိပါတယ်ဟာတတိယစုများကိုချင်းမြင့်မှာဖြစ်ပါတယ်ရှင်တတိယစုကို Handicap 18နဲ့အတရေရိုက်ချက်69ကျန်ရိုက်ပြီးဥတင်ချေဒုညုံမူနာဝကကရရှိပါတယ်ရှိပါတယ်။စုယူရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဒီနေ့အတရေရိုက်ချက်66ချက်ရိုက်ပြီးဒုတိယဘုံမူကြီးအောင်မြင်ဦးပသိမ်လေရက်စကန်ဌာနချုပ်ကရရှိပါတယ်မှာဒရိုက်တာဥသက်လွင်ထင်အားကျေးဇူးတင်ရှိပါတယ်ရှင်စီစဉ်ရဆွေရရှိသူများအားဟန်နီကက်ချင်းမြင့်ပေးရန်ဖြစ်ပါတယ်ဘေးဖာသားနဲ့ပရဆက်ရှင်ကုမ္ပဏီအားသူ့ရဲ့ကျေးဇူးတင်ရှိပါကြောင်းကျွန်တော်အနေနဲ့ကောက်ကလက်ကူစားကျွန်တော်အနေနဲ့တင်ပြပါတယ်ဒီနေ့ဟန်နီကက်ကျွန်တော်တို့ချင်းမြင့်မဲ့စီစဉ်မှာကျွန်တော်ပထမဆုံးဒီရိုဒူအေဒီတာမှာချင်းမြင့်မဲ့ဖြစ်ပါတယ်ခင်ဗျာနောက်တော့ပထမရရှိတဲ့ဒုတိယဘုံမူကြီးအောင်မြင်ဦးကကျွန်တော်တို့ minus 6နဲ့ရိုက်ချတာဖြစ်တဲ့အတွက်ကျွန်တော်တို့နှစ်ချက်ချင်းမြင်ပါတယ်။ဒါကြောင့်မလို့နောက်လာမယ့်ပြိုင်ပွဲတွေမှာ technical 60 ကနေတော့ 40 တို့ကျွန်တော်တို့ချင်းမြင်ပါကြောင်းလေးစားစွာဖြစ်တင်ပြပါတယ်။ Nintendo 24ထားမှာပထမရရှိတဲ့သူကျော်မြင့်တရားကြီးဟာ minus 6နဲ့ရိုက်ချတာဖြစ်တဲ့အတွက်နှစ်ချက်ချင်းမြင်ပါတယ်ခင်ဗျာ။နောက်လာမယ့်ပြိုင်ပွဲတွေမှာ technical 90 ကနေတော့ 70 တို့ချင်းမြင့်ပါကြောင်းလေးစားစွာတင်ပြပါတယ်။ Committee ဥက္ကဋ္ဌဦးစိုးအောင်အားကျေးဇူးအားမေရှက်စွာသုံးဆိုင်နိုင်ကြောင်းကြီးညာအပ်ပါတယ်ရှင်ဒီနော်ဗျာပြင်းရနေဥတ်ဖို့
Thank you.